မင်္ဂလာပါရှင်အော်တိုဘားလ19ရက်စက်တာပရီနေ့ရက်တိမဖွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ဂါဇာကမ်းမြောင်ရှိပါလက်စတိုင်းစစ်ရုံတိုက်ခတ်ခံရတဲ့သတင်းဖြစ်ပါတယ်။အစ္စရေးရဲ့လေကြောင်းတိုက်ခတ်မှုကြောင့်ပါလက်စတိုင်းတိုင်ဝမ်ရှိစစ်ရုံတရုံတွင်လူရာနဲ့ချီတိဆုံးခဲ့ကြောင်းဂါဇာဒေသရှိကျန်းမာရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကအော်တိုဘား19ရက်မှာပြောကြားခဲ့ကြောင်းသိရပါတယ်။ဒါပေမဲ့အစ္စရေးဘက်ကတော့ပါလက်စတိုင်းအတားအဆီးတစ်ခုကြောင့်ပောက်ကွဲမှုဖြစ်ပွားပြီးအဲ့ဒီလိုအသေးပြောက်များခဲ့တာလို့တုံ့ပြန်ပြောကြားထားပါတယ်။အဲ့ဒီဖြစ်စဉ်ဟာဂါဇာကမ်းမြောင်ဒေသမှာလက်ရှိအကြမ်းဖက်မှုတွေအတွင်းတည်ဆုံးသူဦးရေအများဆုံးဖြစ်ကြောင်းသိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့တင်ကတော့ဟာမတ်စ်ဟာပါလက်စတိုင်းသားများထံဒုက္ခများကိုတိုက်ယူဆောင်လာတယ်လို့အစ္စရေးသို့ရောက်လာတဲ့အမေရိကန်သမ္မတပြောကြားတဲ့တင်ဖြစ်ပါတယ်။အမေရိကန်သမ္မတဂျိုဘိုက်ဒန်ဟာအော်တိုဘားလ16ရက်အတွင်းအစ္စရေးနိုင်ငံဂျယ်ဗီမြို့ကိုရောက်ရှိလာပါတယ်။အမေရိကန်သမ္မတဂျိုဘိုက်ဒန်ကဟာမတ်စ်အဖွဲ့ဟာပါလက်စတိုင်းသားများထံဒုက္ခကိုတိုက်ဥဆောင်လာတယ်လို့ DSP မျိုးရင်းသတင်းတောက်များကိုပြောကြားခဲ့ပါတယ်။အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူကယဉ်ကျေးသောကမ္ဘာဟာဟာမတ်စ်ကိုညီညီညွတ်ညွတ်ဆန့်ကျင်ရမယ်လို့ဘိုက်ဒန်ကိုပြောကြားခဲ့တယ်လို့သိရပါတယ်။လူရချီတည်ဆုံခဲ့တဲ့စစ်ရုံတိုက်ခိုက်မှုကိုအခြားအဖွဲ့တစ်ဖွဲ့ကလှုံ့ဆော်ခဲ့ပုံရတယ်လို့အမေရိကန်သမ္မတကနေတန်ယာဟူကိုပြောကြားခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့အမေရိကန်သမ္မတပါလက်စတိုင်းသမ္မတတို့နဲ့ပြုလုပ်မယ့်အစည်းအဝေးကိုဂျော်ဒန်ဘက်ကဖျက်သိမ်းတဲ့သတင်းဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသရှိစစ်ရုံတရုံဒုံးကျည်ဖြင့်တိုက်ခတ်ခံရပြီးတဲ့နောက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ပါလက်စတိုင်းသမ္မတမာမုတ်အာဘတ်တို့နဲ့အော်တိုဘာ16ရက်တွင်ပြုလုပ်မယ့်အစည်းအဝေးကိုဂျော်ဒန်ဘက်ကဖျက်သိမ်းလိုက်ကြောင်းသိရပါတယ်။အမေရိကန်ဟာဟာမတ်နဲ့အစ္စရေးကြားစစ်ပွဲကိုရပ်တန့်နိုင်မယ့်ဆုံးဖြတ်ချက်မျိုးချနိုင်မှာမဟုတ်တဲ့အတွက်ကျွန်တော်တို့ဘက်ကလည်း MMR ပြုလုပ်မယ့်အစည်းအဝေးကိုမလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်လို့ဂျော်ဒန်နိုင်ငံသားရေးဝန်ကြီးအိုင်မန်ဆာဒါဖေးကကြေညာခဲ့တယ်လို့သိရပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ဂါဇာရှိပါလက်စတိုင်းများကိုအစ္စရေးရဲ့တိုက်ခတ်မှုရပ်တန့်ရမယ်လို့အီရန်ကောင်ဆောင်ပြောကြားတဲ့သတင်းဖြစ်ပါတယ်။အီရန်နိုင်ငံတော်အကြီးအကဲအယာထိုလာအလီခါမေနီကဂါဇာကမ်းမြောင်ကိုအစ္စရေးရဲ့ချေမှုန်းမှုဟာပါလက်စတိုင်းများကိုလူမျိုးတုံးတပ်ဖြတ်တကယ်သို့ဖြစ်နေပြီးဖြစ်၍ချက်ချင်းရပ်တန့်ရမယ်လို့ပြောကြားခဲ့ကြောင်းနိုင်ငံမှာရုပ်သံကအော်တိုဘားလ19ရက်တွင်ဖော်ပြခဲ့ပါတယ်။အီရန်တော်လှန်ရေးတပ်ရဲ့အကြီးအကဲတပ်မှုတဦးကလည်းအီရန်ကျောထောက်နောက်ခံပြုထားတဲ့စစ်သွေးကြအုပ်စုများအားအစ္စရေးရဲ့တိုက်ခတ်မှုများကိုရပ်တန့်ခြင်းမရှိပါကအစ္စရေးအားထပ်မံအရေးယူမယ်လို့တတိပေးခဲ့ကြောင်းသတင်းများကဖော်ပြပါရယ်အစ္စရေးရဲ့ဂါဇာကမ်းမြောင်ဒေသအားဝိုင်းပတ်ပိတ်ဆို့ထားမှုများကြောင့်ဒေသခံများအထက်ရိတ်ခါရေနဲ့စေဝါပစ္စည်းများပြည်လည်နေပြီဖြစ်ပါရယ်သို့သောအော်တိုဘားလ16ရက်နေ့တွင်အစ္စရေးဘက်မှ9နာရီကြာသည့်အထိအပြည့်အခတ်ရစဲပေးခဲ့ပြီးဂါဇာကမ်းမြောင်သို့လူသားချင်းစာနာထောက်ထားမှုဆရာအကူအညီများပေးပို့စေခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဂါဇာဈေးဆိုင်များတွင်အစားအစာ4ရက်သို့မဟုတ်5ရက်စာသာကျန်ရှိတယ်လို့ WFP ပြောကြားတဲ့သတင်းဖြစ်ပါတယ်။ဝယ်ရန်ပိတ်ဆို့ခံထားရတဲ့ဂါဇာကမ်းမြောင်ဒေသတွင်အစားအစာအခြေအနေဟာပုံမှန်ဆိုးရွားလာပြီးစေးဆိုင်များတွင်အစားအစာလက်ကျန်၄ရက်သို့မဟုတ်5ရက်စာသာကျန်ရှိတော့ကြောင်းကုလသမဂ္ဂရဲ့ကမ္ဘာစားနပ်ရိက္ခာအစည်းအဝေး WFP ကပြောကြားခဲ့ပါတယ်။ပါလက်စတိုင်းနေပြည်တော်အတွင်းမှရှိကုန်းလောင်ရုံများတွင်ကုန်ပစ္စည်းလက်ကျန်များအလွန်နှေးပါနေပြီးစေးဆိုင်များတွင်လည်းအခြေအနေဟာပုံမှန်ဆိုးရွားနေတယ်လို့ WFP ကဆိုပါတယ်။ဂါဇာရဲ့အခြေအနေကမိနစ်နဲ့အလိုက်ပိုပြီးဆိုးရွားလာပါတယ်။လူသားချင်းစာနာထောက်ထားမှုအခြေအနေတွေမကပါဘူး။အစားအစာလုံခြုံမှုအခြေအနေပါဆိုးရွားနေတာပါလို့ WFP ရဲ့အရှိလေပိုင်းပြောရေးဆိုခွင့်ရှိသူအဘီယာ84ကဆိုကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ပါလက်စတိုင်းထောက်ခံရေးယက်တီချက်ရှိသူသတင်းတော်6ဦးကို BBC ကစစ်ဆေးနေတဲ့သတင်းဖြစ်ပါတယ်။ပါလက်စတိုင်းဘက်မှထောက်ခံတဲ့ယက်တီချက်အမည်များကြောင့်သတင်းတော်6ဦးနဲ့အလွတ်တန်းသတင်းတော်2ဦးတို့ကို BBC သတင်းဌာနကစစ်ဆေးလျက်ရှိကြောင်းသိရပါတယ်။BBC ရဲ့ RNA ပဲအတွက်အလုံလုံးနေသူများဖြစ်ပြီးအစ္စရေးကိုဆန့်ကျင်ပြီးပါလက်စတိုင်းဟာမတ်အဖွဲ့ရဲ့လိုအပ်များကိုအားပေးတဲ့ဗက်လိုက်ဖော်ပြမှုများကြောင့်၎င်းတို့ရဲ့ဆိုရှယ်မီဒီယာလှုပ်ရှားမှုများစစ်ဆေးခံနေရခြင်းဖြစ်ပါတယ်။၎င်းတို့တင်ခဲ့တဲ့ post အလုံးဖျော်ချခံရပြီးဟာမတ်အဖွဲ့ကိုလွတ်မြောက်မှုအတွက်တိုက်ခိုက်ရေးသမားများဟုဖော်ပြထားတဲ့အရေးအသားများပါဝင်ပါတယ်။အဲ့ဒီသတင်းတောက်များကိုတရားဝင်အလုံးမှထုတ်ပေးခြင်းမပြုလုပ်သေးဘဲအော်တိုဘားလာဆန်းပိုင်းမှာအလုံးဝင်နဲ့အလွတ်တန်းသတင်းတောက်နေမှု BBC ကလက်တွဲဖုတ်လိုက်ပြီးဖြစ်ကြောင်းဖော်ပြထားပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့မလေးတွင်6နှစ်အရွယ်ကလေးဝိရှော်ဇတ်တဲပြုတ်ကျတဲ့ဆုံးတဲ့သတင်းဖြစ်ပါတယ်။မလေးရှားနိုင်ငံပြည်ပြည်နယ်မှာကလေးငယ်တစ်ဦးဟာအဝိရှော်ဇတ်တွင်ပြုတ်ကျနေခဲ့ပြီးသတိလင့်နေရာမှာတနင်္လာနေ့အော်တိုဘား16ရက်ကတည်ဆုံသွားခဲ့တယ်လို့သိရပါတယ်။အဆိုပါကလေးငယ်ဟာဆက်ဖွင့်ထားစဉ်အချိန်အဝိရှော်ဇတ်ပေါ်တက်ခြင်းဖြစ်နိုင်ကြောင်းအနာပိုင်များကခံမှန်းကြပါရယ်။အဆိုပါကလေးငယ်ဟာအော်တိဇင်ဖြစ်နေတဲ့ကလေးငယ်တစ်ဦးဖြစ်ကတပိသားစုလုံးအိပ်ပျော်နေခြင်းမနက်9နာရီခွဲအချိန်တွင်အခုကဲ့သို့ဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းဒေသဆိုင်ရာအနာပိုင်များကပြောကြားခဲ့ပါရယ်။
အဲ့ဒီနောက်ကလေးရဲ့ဖွာဖြစ်သူကကလေးငယ်အားအဝိဇ္ဇာဆက်ထဲတွင်တွေ့ရှိရာကြောင့်စိတ်ယုံသူအမြန်ပူဆောင်ခဲ့တော်လဲမနက်7:00နာရီချိန်တွင်တည်ဆုံးသွားခဲ့ကြောင်းသိရပါတယ်ရှင်။